ီစဉ်မှာပေါ်တရှင်မိတ်ဆွေများကိုမင်္ဂလာတုခဖြာဖြာနဲ့ပြေဝကြပါစေလို့နှုတ်ခွန်းဆက်တတ်လိုက်ပါတယ်ရှင်။ပေါ်တရှင်များရှင်ခရစ်တက္ကီ2015ခုနှစ်မတ်လ30ရက်မြန်မာတက္ကီ1386ခုနှစ်နှောင်းတကူလဇန်17ရက်တနင်္လာနေ့မျောလင့်ချင်းအသားမြန်မာအစီအစဉ်များကိုစတင်အသံပြုနေပါတယ်ရှင်။ဒါရှင်များခင်ဗျာမျောလင့်ချင်းအတန်မြန်မာအစီအစဉ်ကိုနေ့စဉ်နံနက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 965ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15215မှအတန်လွင့်ပေးနေပါတယ်ခင်ဗျာဒေါက်တာရှင်များရှင်ဒီနေ့တနင်္လာနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးသင်နဲ့သင်ကြားမှရေးဝိညာဉ်တော်စပေဓမ္မတေးသချင်းများဖြစ်ပါလေရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလေရှင် ဒီကနေ့တော်ရရှင်တို့အတွက်ဖရာသခင်ထံမှကောင်းကြီးမင်္ဂလာများရရှိမှုရန်အတွက်ဒီနေ့အတွက်မင်္ဂလာမှုအစီအစဉ်ကိုစတင်ထုတ်လွှင့်ပေးလိုက်ပါတယ်ခင်ဗျာ။တော်ရရှင်များမင်္ဂလာပါခင်ဗျာ။ဒီနေ့အတွက်ကောင်းကြီးမင်္ဂလာအစီအစဉ်မှာတော်ရရှင်တို့အတွက်မင်္ဂလာဖြစ်စေဖို့ဖရာသခင်နှုတ်ကပတမန်ကျမ်းစာကနေကပောက်ကျန်းခန်းကြီးလေးအငယ်၃ကနေ၅ကိုဖတ်ပြလို့ကောင်းကြီးမင်္ဂလာကိုရယူစေချင်ပါတယ်။ကပောက်ကျန်းခန်းကြီးလေးအငယ်၃ကနေ၅မှာအချိန်ဆိတ်သောအခါကာအိနာသည်ထာဝရဘုရားထံပူဇော်တကားဖို့မြေသီးကိုဆောင်ခဲ့၏။အာဘေလသည်လည်းမိမိတိုးစုတွင်အူဖွာသောသားအချို့နှင့်တိုးစီဦးကိုဆောင်ခဲ့၏။ထာဝရဘုရားသည်အာဘေလနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူ၏။ကာအိနာနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူမူ။ထို့ကြောင့်ကာအိနာသည်အလွန်စိတ်ဆိုး၍မျက်နာပြက်လိ၏ချက်တော့ညီကောင်မတော်ခင်ဗျာကျွန်တော်တို့ပြင်းဦးလွင်ကနေပြန်ဆင်းလာတဲ့အခါမှာဆိုရင်ကျွန်တော်လမ်းဘေးမှာဟင်းသီးဟင်းရွက်တွေရောင်းတဲ့ဆိုင်တန်းကြီးများကိုတွေ့ရပါလိမ့်မယ်အင်မတန်မှလက်ဆက်တဲ့အသီးနှံတွေဟင်းသီးဟင်းရွက်တွေခင်းကျင်းရောင်းချနေတာအင်မတန်မှဝယ်ကျင်စရာကောင်းလာပါတယ်အယောင်မျိုးစုံပေါ့ဗျာအခရမ်းသီးဆိုရင်လည်းခရမ်းရောင်လေးမုံလာအုပ်ညီကြတော့အနီရောင်လေးအယောင်စုံစွာနဲ့ဆိုတဲ့အခါမှာအင်မတန်မှအလွန်ကြည့်လို့လဲကောင်းပါတယ်။ဒါကြောင့်ဖရာသခင်ရဲ့ဖန်ဆင်းထားတဲ့လက်ရာအင်မတန်မှအံ့ဩဖွယ်ရာကောင်းတယ်ဆိုတာတွေ့ရပါလိမ့်မယ်။အယောင်အသွေးမျိုးစုံစွာနဲ့ကျွန်တော်တို့အတွက်ရင်သက်ရှုမောဖွယ်ရာမကောင်းမေဘူးလား။ဒါကြောင့်မို့ကျွန်တော်တို့အတွေ့အနေနဲ့ဖရာသခင်ကိုနားလည်မှားဖို့မပြုတ်သင့်ပါဘူး။ဖရာသခင်ကဒီအင်မတန်မှအယောင်အသွေးစုံနဲ့ဟင်းသီးဟင်းရွက်တစ်သီးဝလံဒီအပေါ်မှာဘာအာဃာတမှမထားခဲ့ပါဘူး။ဒီတတိဝလံဟင်းသီးဟင်းရွက်တွေဟာဖရာသခင်ဖန်ဆင်းခဲ့တာပဲမဟုတ်လားဒါကြောင့်မို့ကာအိနာဆိုတဲ့အာဒာနဲ့အေဝရဲ့သားဦးပုဂ္ဂိုလ်ဟာဖရာသခင်နိတူဒီတတိဝလံတွေကိုနှစ်သက်မြန်နိုးစိုက်ပျိုးခဲ့တဲ့လူငယ်တယောက်ဖြစ်တယ်ဆိုတာလည်းကျွန်တော်တို့နားလည်နိုင်ပါတယ်ဒါကြောင့်ဖရာရှင်ကကာအိနာတို့အာဘေလတို့ကိုရစ်ပူဇော်ဖို့တောင်းဆိုတဲ့အခါမှာကာအိနာအနေနဲ့ဖရာသခင်နာမှာသူစိုက်ပျိုးထားတဲ့ဦးအသီးနံတွေကိုယူဆောင်လာတာကဘာအမှားယွင်းမှမရှိနိုင်ပါဘူးသို့သောတမာကျန်းစာမှာရစ်ပူဇော်ခြင်းအချိန်မှာဒီလိုပြုတ်လို့ရမယ့်အချိန်မျိုးမဟုတ်ပါဘူးရစ်ပူဇော်ခြင်းဒီလိုအချိန်ခါဟာမိသားစုဝတ်ပြုကိုးကွယ်ဖို့ဖရာသခင်ပြလင်တော်ရှေ့မှာဘယ်လိုဝတ်ပြုကိုးကွယ်ရမလဲဆိုတဲ့ပညာချက်ဟာဖရာသခင်လူသားတွေအတွက်ပြဋ္ဌာန်းထားခဲ့ပြီးဖြစ်ပါတယ်ဒီရစ်ပူဇော်ခြင်းဝတ်နည်းဟာနောက်တစ်ချိန်မှာအပြစ်မဲ့တဲ့သိုးတငယ်သခင်ယေရှုခရစ်ဟာလူသားများအတွက်အသေးသက်ခြင်းခံရမယ်ဆိုတဲ့ကျူတင်နမိတ်ဖတ်ဖော်ပြခြင်းဖြစ်ပါတယ်။ရှေးယခင်တော့ယုံကြည်ခြင်းအစဉ်လာဟာအင်မတန်မှရှင်ရင်လင်းလင်းပြတ်ပြတ်တသားတွေ့ရပါတယ်။တွေးမသွန်လောင်ပဲနဲ့အပြစ်လွတ်ခြင်းမရှိရလို့ဟေဗြဲခန်းကြီးကိုအငယ်20နှစ်မှာဖော်ပြထားပါတယ်။ဝုပြွာကျမ်းခန်းကြီး19အငယ်17မှာလည်းဖော်ပြထားပါတယ်။လူသားများဟာဖျားသခင်စကားကိုနားမထောင်အပြစ်ပြုမိခဲ့တဲ့အတွက်ကြောင့်တေခြင်းကိုယင်ဆိုင်ရမှာမလွဲဖြစ်ပါတယ်။ဒီအကြောင်းအရာကိုကာအိနာကောင်းကောင်းရှင်းရှင်းလင်းလင်းနားလေသဘောပေါက်ပါတယ်။ဒါပေမဲ့ကာအိနာရဲ့စိတ်သဘောထားမှာ
ငါနီးငါဟန်နဲ့လုံမယ်ဆိုတော့သူ့ရဲ့အစွဲဝါဒရှိနေကြပါဒါကြောင့်သူ့ရဲ့ရစ်ပလင်ပေါ်မှာသူ့ရဲ့အခင်ကနေရရှိတဲ့အကောင်းဆုံးတည့်ရဲ့တီးနနတ်တီးခရမ်းတီးဩဇာတီးပန်းတီးတွင်တီးစသဖြင့်အင်မတမကောင်းဘေးဆိုတော့တီးနန်နေနဲ့ရစ်ပူစွာဖို့သူပြင်ဆင်ပါတယ်ချစ်တော်ညီကောင်တော်ခင်ဗျာဒါပေမဲ့သူ့ရဲ့ညီဖြစ်တဲ့အာဘီလာကတော့ဖျားသခင်ရဲ့ရစ်ပလင်ရှိတော်ကိုရောက်လာတဲ့အခါမှာယုံကြည်ခြင်းအဖြစ်ဂရိပြုထားတဲ့ဖျားသခင်ရဲ့တူးတငယ်အဖြစ်ဖျားသခင်ထံကာအိနတ်တဲ့တာလို့ကောင်းတဲ့ရစ်ပူဇော်ခြင်းကိုပြုခဲ့တယ်လို့ဟေဘဲခန်းကြီး7အငယ်4မှာဖော်ပြပါတယ်ဒီလိုကြောင့်လဲဖျားရှင်ဟာအာဘီလာနဲ့သူ့ရဲ့ပူဇော်တကာကိုလက်ခံတော်မူတာဖြစ်ပါတယ်ဖျားရှင်လက်ခံတော်မူတဲ့အကြောင်းကိုအာဒံအေဝါကာအိနတ်အာဘီလာ၄ဦးစလုံးမြင်တွေ့ခဲ့ပါတယ်အာဘီလာရဲ့ရစ်ပူဇော်ခြင်းပလင်ပေါ်မှာကောင်းငင်ကနေမီးကြရောက်လို့ဆင်းသက်တော်မူခဲ့ပါတယ်ဒါပေမဲ့ကာအီနာရဲ့ပလင်ပေါ်မှာကတော့လုံးဝလက်ခံခဲ့ခြင်းမရှိခဲ့တာတော့တွေ့ရပါတယ်ခင်ဗျာချစ်တော်ညီကောင်တော်ခင်ဗျာအဲ့ဒီအချိန်အဲ့ဒီအခါဟာဖျားသခင်အစပြုကစားရွေးချယ်ခံတဲ့မိသားစုတွေရဲ့အသက်တာဘဝဖြစ်ပါတယ်သူတို့ရဲ့ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ချင်းမြတ်တာဟာဖျားသခင်နဲ့တော်လကောင်းသူတို့အချင်းချင်းနဲ့တော်လကောင်းဘလောက်ထိချီနောင်မှုရှိမရှိဆိုတဲ့စမ်းသပ်ခြင်းမျိုးတွေ့ရပါတယ်ဒီပြင်နာခံမှုရှိမရှိဆိုတာလေဒီနေရာမှာပေါ်ထွက်လာတာတွေ့ရပါတယ်။နာခံမှုမရှိတဲ့အတွက်ကြောင့်ဖျားသခင်လူသားမိသားစုမှာထာဝရစင်ကွဲထွက်သွားတဲ့အဖြစ်မျိုးကိုတွေ့လာရပါတယ်ခင်ဗျာ။ဒါကြောင့်ချစ်တော်ညီကောင်မတော်တို့ခင်ဗျာ။ဒီနေ့တော်တာရှင်တို့အနေနဲ့ဖျားရှင်ရဲ့ကောင်းကြီးမင်္ဂလာကိုအပြည့်ဝခံစားလို့ရတယ်ဆိုရင်ကာအိနာကဲ့သို့ငါနီးငါဟန်နဲ့လုံမယ်ဆိုတဲ့အယူဆမျိုးတဲ့ဖျားသခင်ရဲ့ပြောစကားအတိုင်းမှန်မှန်ကန်ကန်လိုက်လျှောက်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ဒီအရာဟာကောင်းကြီးမင်္ဂလာဖြစ်စီမှာတွေ့ရပါတယ်။ဖျားသခင်ရဲ့စကားကိုနားထောင်ခြင်းဖြင့်သာလျှင်ကျွန်တော်တို့ကောင်းကြီးမင်္ဂလာရရှိနိုင်မှာကြောင်းဟောပြပါတယ်။ I don't know e a g o s h I don't know e l a i swe yue lan pya du. Mao mai lan de chi cho le. Get the we get to know we ning go. See in tune
ီကနေ့ AWR မြန်မာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကတီးဆိုးရေးဆက်တီးကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်သွန်လုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကပ်နိုင်ကြပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ပုံပြအပ်ပါတယ်ခင်ဗျာ။မျောလင့်ချင်အတန်သောတာရှင်များရှင်ဆဲလိတ်ဆွဲနေတဲ့သူတွေဆဲလိတ်နှောင်ကြိုးမှလွမြောက်လိုပါသလားဆဲလိတ်တလိတ်မှဓာတုပစ္စည်းပေါင်း 4,000 ကျော်ပါဝင်ပြီးအဲ့ဒီအထက်က43မျိုးဟာကင်ဆာယောဂအမျိုးမျိုးဖြစ်စေပါတယ်ဆဲလိတ်နှောင်ကြိုးမှလွမြောက်လိုသူများ Smoking Sensation Center အခမဲ့ဆဲလိတ်ဖြတ်အစီအစဉ်မှလှိုက်လဲစွာကြိုးဆိုပါတယ်ဆက်သွယ်ဖို့လိပ်စာကတတမနေ့အတင်းတော်အမ60ရှိဥဝိစာရလန်ဖျားကြီးရက်ွက်တကုံမြို့နယ်ရန်ကုန်မြို့ဆက်သွယ်ဖို့ဖုန်းနံပါတ်က3019 3019 58လိုင်းခွဲ112 3993 539 ကိုဆက်သွယ်နိုင်ပါတယ်ရှင်တော်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တင်နဲ့တင့်ကျမ်းမာရေးအစီအစဉ်ပဲဖြစ်ပါလိမ့်ရှင်တောတာရှင်များရှင်လောကမှာအသက်ရှင်နေကြတဲ့ပုထုရှင်လူသားအလုံးတွေကျမ်းမာရေးဟာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျမတို့မျောလင်းချင်းအသံရဲ့ကျမ်းမာခြင်းကဏ္ဍအစီအစဉ်မှာကျမရေဘုသူတတွေကိုနားဆင်ကြရမှာဖြစ်ပါလိမ့်ရှင်ပျော်ရွှင်ခြင်းမီဘေးရကင်းကြစေခွန်ဆက်တန်ချီကြွာလာဆွေပေါင်းပေါ်ခါညောင်းစေတောတာရှင်ပေါင်းလို့ရှင်ဒီနေ့ကျမချင်းကန္တအစီအစဉ်မှာဂယုဆိုင်တင့်သောမျက်စိနာယောဂအကြောင်းပထမပိုင်းကိုတင်ပြပေးမှာဖြစ်ပါလိမ့်ရှင်တောတာရှင်ပေါင်းလို့ရှင်လူတိုင်းလူတိုင်းတခါမဟုတ်တခါမျက်စိနာဘူးကြပါတယ်အသက်ကြီးတဲ့အထိတကြိမ်မှမျက်စိမနာဘူးသူလည်းရှိနိုင်ပါတယ်ဒါပေမဲ့နဲပါတယ်အညာဒေသမှာရှိလူကြီးကလေးတို့မှာမျက်ခန်းဆိုင်ယောဂပိုးနဲ့ဖုံသဲနေပူတံတွေကြောင့်အကျိန်ပေါင်းများစွာမျက်စိနာခဲ့ကြပါတယ်မျက်စိနီးရဲနေုံမျက်မကမျက်ဝတ်တွေထွက်နေတာကိုတွေ့နိုင်ပါတယ်မျက်ဝတ်ထွက်နေတဲ့ကလေးတွေရဲ့မျက်စိမှာရင်ကောင်တွေဝိုင်းအောင်ပြီးနေတာကိုလည်းတွေ့ရှိရတတ်တယ်။ကလေးတွေအနေနဲ့ဖြစ်နေကြမှုရင်ကောင်တွေကိုခြောက်လို့တောင်မှမထုတ်ကြပါဘူး။ကလေးတချို့မှာတော့မျက်စိသားမကနှက်လဲထွက်ပြီးတော့နှာခေါင်းဝပါရင်ကောင်တွေနားပါတယ်။မျက်ဝတ်ထဲမှာမျက်ခန်းဆိုင်ယောဂပိုးမျက်စိနာစီတဲ့ပိုးတွေပါရှိပြီးမျက်ဝတ်ကိုတဲဆောင်သွားတဲ့ရင်ကောင်နားပါကရင်နားခံရတဲ့ပုံကိုအနေနဲ့ယောဂပိုးကူးဆက်ခံရတတ်ပါတယ်။ဒါကြောင့်မျက်စိနဲ့ပတ်သက်တဲ့ကူးဆက်ယောဂတွေကာကွယ်ဖို့ရင်ကောင်အရေအတွက်ယော့ပါရေးရင်နှိမ်နှင်းရေးဟာအရေးပါတဲ့အခါမှပါဝင်နေပါတယ်။အိမ်တိမ်အိမ်သာတလုံးထားရှိအသုံးပြုရေးအမိုက်တရိုက်စွန့်ပစ်တဲ့အခါမှာအဖုံးကရှိတဲ့ဘုံတွေကျင်းတွေအတွင်းကိုစွန့်ပစ်ရေးစွန့်ပစ်ထားတဲ့အမိုက်တွေကိုစနစ်တကျသိမ်းဆဲပြီးဖျက်ဆီးခြင်းတို့လှုပ်ဖို့လိုအပ်ပါတယ်ရင်ကောင်ကတ်တဲ့အစီးကတ်တဲ့အပြားကလေးတွေချိတ်ဆွဲထားခြင်းရင်ကောင်ကိုသေစေတဲ့လျှက်စစ်မီးတွေထွန်ခြင်းစတဲ့အစီမံတွေကိုလည်းပြုလုပ်နိုင်ပါတယ်ပတ်ဝန်းကျင်တန်ရှင်းခြင်းဟာလည်းအဓိကအခန်းကပါဝင်ပါတယ်ကျေးရွာတွေမှာလူနေအိမ်နဲ့တရိတ်ဆန်တွေထားတဲ့နေရာတနေရာတည်းရှိတတ်ပါတယ်တရိတ်ဆန်ရဲ့မစင်တွေအညစ်အကြေးတို့ဟာရင်ကောင်တွေပေါက်ပွားဖို့အတွက်
အခြေအနေဖြစ်နေပါတယ်တရိတ်ဆန်တွေကိုအိမ်နဲ့ဝေးဝေးထားနိုင်လို့ရှိရင်ကျန်းမာရေးအတွက်ပို့ပြီးတော့တင့်လျော်ပါတယ်မျက်စိနာစေတဲ့အကြောင်းပေါင်းများစွာရှိတဲ့ဗိုင်းရပ်စ်နဲ့ဘက်တီးရီးယားပိုးတွေလိမ္မာတဆင့်ကူးစက်တတ်တဲ့ခလိုင်မီဒီယာပိုးအစရှိတဲ့ပိုးတို့ဟာမျက်စိနာစေတဲ့ပိုးတွေဖြစ်ကြတယ်ဓာတ်မတည့်တဲ့ယောဂါတွေနဲ့မျက်စိ၆သွေးချင်းတို့ဟာလည်းမျက်စိနာစေတဲ့သွေးကြောကျင်းစေတဲ့မျက်စင်းတွေကိုကြာရှည်စွာသုံးစွဲခြင်းနဲ့မျက်ကမှန်တတ်ခြင်းတို့ဟာလည်းပဲမျက်စိနာစေပါတယ်မျက်စိနာယောဂါတချို့မှာအလိုအလျောက်ပျောက်ကင်းသွားတတ်ပါတယ်ပဋိဇီဝဆေးတွေကိုခတ်ပြီးလို့ရှိရင်လည်းမျက်စိမုန်ခြင်းဖြစ်ပဲလင်းလင်းမြန်မြန်ပျောက်နိုင်ပါတယ်အများအားဖြင့်ကြုံတွေ့ရတတ်တာမျက်စင်းဆေးတွေရရှိဖို့အခက်အခဲရှိတဲ့အခါဆေးမီးတို့တွေနဲ့ကုသတဲ့အတွက်မျက်စိပျက်စီးခြင်းမျက်စိမုန်ခြင်းတို့ဖြစ်တတ်ပါတယ်သိပ်ပန်နီးကြမျက်စိကုမယ်ဆိုလို့ရှိရင်မျက်စိနာစေတဲ့ပိုးဟာဗာပိုးအမျိုးအစားဖြစ်ကြောင်းဓာတ်ခွဲခန်းကိုပို့ပြီးစစ်ဆေးရပါမယ်တပြိုင်နက်ပဲအဲ့ဒီပိုးကိုသေစေနိုင်မဲ့ဘယ်ဆေးဖြစ်ကြောင်းကိုထပ်မံစမ်းသပ်ရပါတယ်နောက်ပြီးအသင့်တော်ဆုံးဆေးနဲ့ကုသရပါတယ်မျက်စိနာတဲ့အခါမှာမျက်စိနေရဲပါတယ်ထို့အတူပဲမျက်ကြည်နာရေဒိန်မျက်နှာရောင်ချင်းမျက်ဖြူရောင်ချင်းမျက်ဖြူရဲ့အပေါ်ယံရောင်ချင်းစတဲ့အခြေအနေအားလုံးတို့ဟာမျက်မေးရောင်စေတတ်တယ်မျက်စိနီးစေတတ်ပါတယ်ကျန်းမာရေးဝန်ထမ်းတို့အနေနဲ့မျက်စိနီးစေတဲ့ယောဂါတို့ရဲ့အခြေခံလက္ခဏာတွေကိုခွဲခြားသိရှိဖို့အရေးကြီးလာပါတယ်အဲ့ဒီလိုသိမှလည်းပဲလူနာနဲ့ပထမဦးဆုံးထိတွေ့ရတဲ့ကျန်းမာရေးဝန်ထမ်းအနေနဲ့ပနာမမျက်စိကျန်းမာစောင့်ရှောက်ရေးကုသမှုတွေကိုပြုလုပ်နိုင်မှာဖြစ်တယ်မျက်စိနာခြင်းမှာနေရာမရွေးဖြစ်တတ်တဲ့အတွက်ပနာမမျက်စိကျန်းမာရေးဆောင်ရွက်ရမယ့်စေတနာဝန်ထမ်းကြေးရွာကျန်းမာရေးလှုပ်သားကျန်းမာရေးတင်ဒန်းရပြီးအရက်လက်သေးတွေတားဖွာဆီယမတွေကျန်းမာရေးဆီယမတွေကျမ်းမာရေးမူတွေကျမ်းမာရေးစီမံကိန်းအသီးအသီးမှဝန်ထမ်းတွေမြို့နယ်ဆရာဝန်တွေတိုင်းရင်ဆေးဆရာတွေကျောင်းဆရာမတွေနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းမှပုဂ္ဂိုလ်တွေအနေနဲ့အခြေခံကြပြီးအဖြစ်များတဲ့မျက်စိယောဂအကြောင်းကိုသိထားသင့်ပါတယ်ဆိုတဲ့အကြောင်းသောတာရှင်များအတွေ့ဗဟုသုတအဖြစ်တင်ပြလိုက်ပါရရှင်သောတာရှင်အပေါင်းတို့ရှင်ဒီနေ့ကျမ်းမာရေးကန္တအစီအစဉ်မှာဂရုစိုက်သင့်သောမျက်စိနာယောဂပထမပိုင်းအကြောင်းကိုနာတော်တာဆင်းရင်ကျမ်းမာရေးဘုသူတ္တများတိုးပွားနိုင်ကြပါစေရှင်WR မြှလင့်ချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်းယ39931033690သို့မဟုတ်39931033690သို့ဆက်သွယ်နိုင်ပါလိမ့်ရှင်တော်တာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဝိညာဉ်တော်စာပေပြောကြားခြင်းအစီအစဉ်လေးဖြစ်ပါလိမ့်ရှင်တော်တာရှင်များမင်္ဂလာပါခင်ဗျာဝိညာဉ်တော်စာပေကဏ္ဍနေတောရရှင်များအားလုံးကိုလိုက်လဲစွာကြူစုပါတယ်တောရရှင်များခင်ဗျာဒီနေ့စုံစမ်းနောက်ဆက်ခြင်းနဲ့ကြဆုံးခြင်းဆိုတဲ့ခေါင်းစဉ်အောက်မှာထပ်မံလို့ဆွေးနွေးခြင်းပါသေးတယ်ဧဝဟာဘုရားသခင်တားမြစ်ထားတဲ့အပင်ရဲ့အသီးကိုသူစားလိုက်ခြင်းအပြင်ဘုရားသခင်စကားကိုနားထောင်မှုမရှိတာမဟုတ်ဘူးသူ့အတွက်ဒါဟာသေးတဲ့အရာလေးလောက်ပဲဖြစ်ခင်ပါတယ်တကယ်တော့သူကျူးလွန်ခဲ့တဲ့အပြစ်ကလေးဟာကဘာလုံးအတွက်အမင်္ဂလာကြီးတကားကြီးကိုဖွင့်ပေးလိုက်သလိုပဲဖြစ်ပါတယ်။စုံစမ်းနောက်ဆက်ခြင်းရင်ဆိုင်ရတဲ့ခါမှာတစ်ခဏအတွင်းမှာဒီမာယွင်းသွားတဲ့ခြေလန်းတလန်းကြောင့်ဖြစ်ပေါ်လာမဲ့ဆူဂျူးဟာလည်းအင်မတန်မှကြောက်လန့်ပွဲဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။လူသားများအနေနဲ့ဘုရားသခင်ပြည့်ညတ်တော်စောင့်ရှောက်ဖို့ရာတာဝန်မရှိဘူး။ပြည့်ညတ်တော်စောင့်ရှောက်မလိုပါဘူးလို့ပြောဆိုနေကြပါတယ်။တကယ်လို့ဒီစကားမှန်ခဲ့မယ်ဆိုရင်ဘာကြောင့်အာရဟာအပြည့်ဖိုးခါကိုခံယူခဲ့ရပါသလဲကျွန်တော်တို့မိဦးဖောက်ဦးကျူးလွန်ခဲ့တဲ့အပြစ်တွေဟာလောကသားအလုံးအပေါ်အပြစ်ရောက်လို့ဝမ်းနည်းစရာဖြစ်ခဲ့ပါတယ်
ဒီအရာဖျားသခင်ကောင်းမြတ်ခြင်းနဲ့ကရုဏာတော်ဒါမရှိခဲ့ဘူးဆိုရင်လူသားတရားလုံးအတွက်တကယ်မျော်လင့်ကြက်မဲ့တဲ့စိတ်ပျက်စရာအခြေအနေကိုရောက်သွားမှာသိကြပါတယ်အပြည့်အခါသိခြင်းဖြစ်ပါတယ်ဖျားသခင်ပညာတော်လွန်ကျူးမှုဟာကျွန်တော်မိဦးဖအူအာရာနဲ့အေးဝအပြစ်ဒဏ်စီရင်ခြင်းခံရတဲ့အချိန်လိုပဲအခုချိန်မှာလည်းအပြစ်ဒဏ်ကနေလွတ်နိုင်မှာမဟုတ်ပါဘူးအာရာနဲ့အေးဝဟာအပြစ်ကျူးလွန်ပြီးတဲ့နောက်ပိုင်းအေဒင်ဥယျာဉ်မှာဆက်လက်နေထိုင်ခွင့်တော့မရှိတော့ပါဘူးသူတို့နေထိုင်ရတဲ့ဒီအေဒင်ဥယျာဉ်မှာဆက်လက်နေထိုင်ဖို့ရန်အတွက်ဖျားသခင်ကမှာအသနာခံကြပါလိမ့်မယ်ဒါပေမဲ့ဖျားသခင်စကားကိုသူတို့ငားထောင်ခဲ့ရင်တော့ဒီဥယျာဉ်ဒီခြံဒီအိမ်အတွင်းမှာနေဝင်ရှိမှာပါဖျားသခင်ကလည်းဂတိပေးထားပြီးသားပါဒါပေမဲ့သူတို့ရဲ့တဘာဝဟာအပြစ်ကြောင့်ယုံညံ့နှိမ်ကျလာတဲ့အတွက်ကြောင့်မကောင်းမှုဒုစရိုက်ကိုတွန်းလှန်ဖို့ခွန်အားနည်းလာတဲ့အတွက်ကြောင့်စာရမဏေထံမှာချင့်ကပ်နိုင်ဖို့ရန်လမ်းဖွင့်ပေးခဲ့တာကြောင့်ဒီဥယျာဉ်ထဲကနေသူတို့နေထိုင်ခွင့်မရှိတော့ပါဘူးဒီပြင်သူတို့ရဲ့ယခုတဘာဝနဲ့အင်မတန်မှဆုံလင်ပြည့်စုံခဲ့တဲ့အေရင်ဥယျာဉ်ရဲ့အခြေအနေတဘာဝကိုစုံလင်အောင်ထိမ့်သိမ်းထားနိုင်ဖို့လဲသူတို့မှာမဖြစ်နိုင်တော့ပါဘူးဒါကြောင့်သူတို့မဖော်မပြနိုင်လောက်အောင်ဝမ်းနဲ့ကြေကွဲစွာနဲ့သူတို့ရဲ့ဥယျာဉ်အိမ်ကိုနှုတ်ဆက်ပြီးတော့အပြစ်နဲ့ကြိမ်ချင်းခံရတဲ့ဒီကဘာကြီးတွေကိုထွက်လာခဲ့ကြတာဖြစ်ပါတယ်တစ်ချိန်လုံးကအပူချိန်ဟာတင့်တင့်ရောက်ပတ်တဲ့အခြေအနေမှာရှိခဲ့ပေမဲ့အခုမှတော့ကဘာရဲ့အခြေအနေဟာလုံးဝပြောင်းလဲဖြစ်ပေါ်လာပါပြီ။ဒါကြောင့်ဖျားသခင်ကအပူအေးလွန်ကဲမှုကိုကာဝယ်နိုင်ဖို့ရန်အတွက်တည်ရင်နဲ့ပြုလုပ်ထားတဲ့ဝိယုံတစ်ခုကိုဖျားသခင်ပြင်ဆင်ပေးပါတယ်။ဒီပြင်အာရာနဲ့အေးဝါတို့ရဲ့အပြစ်ထဲမှာကြာရောက်လာတဲ့အတွက်ကြောင့်ဘာထပ်တွေ့ရသလဲဆိုရင်ပန်းပင်တစ်ပင်ဒီထံကနေလဲတိရွက်တွေပန်းဝင်လေးတွေညှိုးနှွမ်းကြွေကြတာကိုအာရာနဲ့အေးဝါမြင်တွေ့ရပါတယ်။ဒီညှိုးနှွမ်းပျက်စီးနေတဲ့အပင်ကြီးပေါ်ကနေအရွက်တွေကျွေကြလာတဲ့အခါသူတို့မြင်ကွင်းဟာပျက်စီးခြင်းဆိုတာတက်ရှိအရာတွေအားလုံးမှာမြင်တွေ့ရမဲ့မြင်ကွင်းအနေနဲ့ဖြစ်ပေါ်လာပါတယ်။အေရင်ဥယျင်ကြီးဟာလူသားများအဲ့ဒီအထက်ကနေထွက်လာခဲ့တဲ့နောက်ပိုင်းအချိန်တော်တော်ကြာကြာအထိကပ္ပိုင်းပေါ်မှာဆက်လက်တည်ရှိခဲ့ပါတယ်။ကပ္ပောင်းချန်ခန်းကြီးလေးအငယ်16မှာဖော်ပြထားကြရဲ့ဒီအိမ်တော်ကြီးကိုကောင်းကင်တမန်များကဓာမီဆက်လက်နဲ့စောင့်ကြနေတယ်လို့တမန်ကျမ်းစာကဖော်ပြထားပါတယ်။အာရာနဲ့သူ့ရဲ့သားသမီးများဟာဖျားသခင်ကိုဝတ်ပြုဖို့ဝတ်ပြုကိုးကွယ်ဖို့ရန်အတွက်အဲ့ဒီနေရာကိုလာကြပါတယ်။ဒါပေမဲ့အေရင်ဥယျာဉ်အပြင်ကနေပဲဖျားသခင်ပြညတ်တော်နောက်တစ်ခါမလွန်ကျူးတော့ပါဘူးဆိုပြီးတော့ဂရီကိုပြုခဲ့ကြပါတယ်။ချစ်တော်ညီကောင်တော်တို့ခင်ဗျာဒူးစရိုက်ဆိုတာကပ္ပိုင်းဘုံမှာလူသားများပေါ်မှာဆက်လက်ရှိနေတဲ့ဒေးတဲ့ကြောင့်လူသားတွေကပိုဆိုးတဲ့ဆိုးမိုက်မဲမှုအပြည့်ဖြစ်လာတဲ့အခါဖိယသခင်ကရည်အားဖြင့်ဖျက်ဆီးမဲ့အခြေအနေထိတောင်းရောက်ရှိလာပါတယ်။အဲ့ဒီအချိန်ထိအေဒင်ဥယျာဉ်ဟာဖိယသခင်ထိမ့်သိမ်းစောင့်ရှောက်ထားတယ်လို့ဖော်ပြပါတယ်။ဒါပေမဲ့ဒီလိုမူလအခြေအနေကိုပြန်ရောက်အောင်ဖိယသခင်ကကောင်းငင်တဲ့မြေကြီးစ်ကိုတဖန်အစ်စ်ပြန်လဲပြင်ဆင်ပေးအောင်မယ်ဆိုတာဖိယသခင်ကျွန်တော်တို့ကြည့်ထားတော်မူပါれအဲ့ဒီအချိန်မှာတော့ဘုရားသခင်ပညာတော်ဆောင်လျှောက်တဲ့သူတွေဟာအသက်ပင်ရဲ့အောက်မှာအသက်နဲ့ပြည့်စုံတဲ့ခွန်အားနဲ့အသက်ရှင်ကြမှာဖြစ်ပါတယ်အပြည့်မကျူးလွန်မှုတွေဝေနေရတတ္တဝါတွေဟာဘုရားသခင်ရဲ့ဖန်ဆင်းခြင်းလက်ရာတော်များကိုပြန်လဲမြင်တွေ့ရရမှာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ရဲ့အစီအစဉ်ဘုရားသခင်ရဲ့စီမံကိန်းဟာကျွန်တော်တို့အတွက်ရှေ့လက်တကမ်းမှာသာရှိပါတယ်ဖျားသခင်ကျွန်တော်တို့ထာဝရအသက်နဲ့ပြည့်စုံတဲ့သူများဖြစ်ဖို့ရန်ဖျားသခင်စကားကိုနားထောင်ဖို့ရန်အတွက်အရေးကြီးဆုံးသင်ပြရပါတယ်ခင်ဗျာတဲ့ဘွေပုံသက်တကောင်းများနဲ့တော့
ये चिन ले म्या गो हे दे ये ले नाय द म्या တော်တဲ့ရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတန်းလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥဌာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာဥသင်တန်းကျမချင်းနဲ့တက်ရှိချင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါရဲ့ရှင်။တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်။ဓာတိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာ။တော်တဲ့ရှင်များခင်ဗျာမျော်လင့်ချင်းအတန်မြန်မာအစီအစဉ်ကိုနေ့စဉ်နက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 965ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15215မှအတန်လွင့်ပေးနေပါတယ်ခင်ဗျာ AWR မျော်လင့်ချင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ